古多耶杰祖多马松林多大的蜜蝶龙老爹马公看多不贵贝多马马飘雷吧那那在都跟有那看啥子祝你们一家心看看清淡就能安那你要那我你啊就能那么是来你们吧ကျွန်တော်ရဲ့အဖေကတော့ယုံကြည်မယုံကြည်တော်သူဖြစ်ပါတယ်ကျွန်တော်ကတော့ကျွန်တော်အမေကတော့ယုံကြည်တော်သူဖြစ်ပါတယ်ကျွန်တော်ကဟိုကရင်မြန်မာကရင်ဗမာချင်းပေါ့နော်ဟိုကျွန်တော်ဒီဖျားရင်နဲ့ဘယ်လိုဆိုင်ဖြစ်လာလဲဆိုတော့ကျွန်တော်ကြံခဲ့တဲ့မေလထဲမှာစပြီးတော့ဖျားရင်နဲ့ထပ်ပြီးထိတွေ့တာဖြစ်ပါတယ်ကျွန်တော်ဒီ CTO ရောက်ခါစားတော့စင်ကာပူရောက်ခါစားအလောက်ကလည်းအဆင်မပြေဘူးအရင်မဲ့စိတ်ညစ်ရတယ်အဲ့ဒီအချိန်မှာကျွန်တော်စိတ်ညစ်ညစ်နဲ့ဒီ CTO ကိုရောက်သွားတယ်တငယ်ချင်းတယောက်နဲ့ပေါ့နော်ရောက်သွားပြီးတော့ဘဲမှလည်းမသွားတတ်တော့ဘဲမှလည်းမသွားဘဲကျွန်တော်မိုင်းနာဗီနာကိုသွားကြည့်တော့လည်းခေါ်မဲ့သူတယောက်မှမရှိဘူးအဲ့ဒီအချိန်မှာကျွန်တော်ဘဲမှမသွားဘဲနဲ့ဖျားချောင်းဝင်ထဲမှာပဲပြန်ထိုင်နေတယ်တငယ်ချင်းနဲ့နှစ်ယောက်ထိုင်နေတော့တငယ်ချင်းကသူကအစိုးကြီးပြန်သွားတော့ကျွန်တော်တယောက်တည်းကြံခဲ့တယ်ညနေပိုင်းပေါ့နော်အဲ့ဒီမိုးကလည်းချုပ်တော့မယ်အဲ့ဒီအချိန်မှာဒီအတင်းတော်ကနေပြီးတော့ဒီကဲဆက်ဆရာဆရာမတွေရောက်လာခဲ့ပါတယ်အဲ့ဒီချိန်မှာကျွန်တော်ဖခင်ရဲ့နှုတ်ဘက်တော်ကိုတင်ပြတယ်အသင်းတော်ကိုလာဖို့လဲဖိတ်ခေါ်တယ်အဲ့ဒီချိန်မှာကျွန်တော်ယုံတော့မယုံကြည်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်မှလည်းတငယ်ချင်းအပေါင်းပေါ်လဲမရှိတဲ့ခါကျတော့တယောက်တည်းသွားလာနေတဲ့ခါကျတော့ပြင်းတယ်ပေါ့နော်အားလည်းကျွန်တော်ဖခင်ကျောင်းကိုရောက်လာတယ်ဖခင်ကျောင်းကိုရောက်လာတဲ့ခါကျတော့ဒီဖခင်ကျောင်းရဲ့ဒီ follower တင်တဲ့အနေလိုက်ပြီးတော့တင်တယ်နောက်ပြီးတော့လည်းဒီကဆရာမဟိုနေနှုတ်ဘက်တော်တွေကိုလဲကြားနာရတယ်အဲ့ဒီချိန်မှာဖျားတင်ကြောင်စပြီးသိရှိလာခဲ့တယ်။အဲဒီသိရှိလာတဲ့အချိန်ကစပြီးကျွန်တော်ဒီ follower တွေကိုနေတိုင်းအပတိုင်းအရင်တော့ဆိုကျွန်တော်အရန်အေးကြီးတယ်။ကျွန်တော်မနက်ဆိုရင်၈နာရီလောက်မှပဲတနင်္ဂနွေဆိုရင်ဘဲမှမတော်၈နာရီလောက်မှကျွန်တော်အပြင်ထွက်တယ်။အဲဒီချိန်မှာကျွန်တော်မနက်အိယာထအရန်ပြင်းတယ်။အဲဒီချိန်မှာဒီဖျားကြောင်ကိုနောက်ပတ်ကျတော့ကျွန်တော်အရန်လာခြင်းတယ်ပထမတစ်ခါလာပြီးတဲ့ဒုတိယပတ်ကျတော့ကျွန်တော်နောက်တစ်ခါပြန်ပြီးလာခြင်းတဲ့ခါကျတော့အလောက်ကလည်းပိတ်တယ်လေကျွန်တော်စန်ဒေးတိုင်းပိတ်တဲ့ခါကျတော့ကျွန်တော်လာတယ်။ဒါတော့အဲ့လိုလာရင်နောက်ကကျရင်မလားမှအရန်ဆိုးရင်လေဖျားကြောင်မလားမှအရန်ကြောက်နေရဘယ်လိုဖြစ်လဲမသိဘူးအလုပ်ထဲမှာလုံနေရင်လည်းဒီအလုပ်လုံနေရင်လည်းစိတ်ကဒီဖျားကြောင်မှာဒီကြားနာခဲ့ရတဲ့နှုတ်ကပတ်တော်တွေပြန်ပြီးကြားနေရတယ်လို့ပဲခံစားရတယ်ပေါ့နော်အဲဒီအချိန်မှာကျွန်တော်ဒီဖျားကြောင်ကိုပဲလာခြင်းစိတ်ကများတယ်ခါလေးအလုပ်ကမပဲ့ဘူးအလုပ်ကမပဲ့တဲ့ခါကျတော့တတိယကိုပြောတယ်ငါအလုပ်နားကျင်တယ်ပြော तू ကနားခွင့်မပေးဘူးဒါမဲ့ကျွန်တော်စိတ်မကောင်းပေါ့နော်အားလည်းတော့ဆွတ်တောင်းတယ်ညာဘက်ဆွတ်တောင်းတဲ့ခါကျတော့အဲ့လိုပေါ့နော်နောက်တိတ်မကြောက်ဘူးအဲ့ဒီမောကပြောင်းရမယ်လို့ဆိုပြီးတခါနားအပြောင်းအဲ့လိုနဲ့စန်းနေတိုင်းလိုလိုဘူးအပတ်တိုင်းလိုနားနေရတယ်ပေါ့နော်။နောက်တိတ်မကြောက်ကျွန်တော်ဆွတ်တောင်းတယ်အလုပ်ကအဆင်မပြေတဲ့ခါကျတော့ဆွတ်တောင်းတော့ဖြတ်ရှင်အရန်ကောင်းမြတ်တယ်ကျွန်တော်ဆွတ်တောင်းတယ်အလုပ်အဆင်ပြေပါသေးပေါ့နော်။ပတ်စံနဲ့အများကြီးရပါသလိုဆွတ်မတောင်းအလုပ်အဆင်ပြေပြီးရောပေါ့နော်။အဲ့ဆွတ်တောင်းလိုက်တဲ့ခါကျတော့ကျွန်တော်တင်တန်းချက်ချင်းရောက်လာတယ်ကျွန်တော်တို့ဒီတတိယဟိုနေအင်တာဗျူးလုပ်တယ်လေ။ဒီလာကျွန်တော်ဝက်ကနဲ့လာတာကိုကျွန်တော်ကမြမပြီးမှ10တန်းအောင်ခဲ့တယ်ပထမနေ့တင်တဲ့အောင်တက်တယ်ဒါပေမဲ့ပထမနေ့မှာကျွန်တော်စူပူတဲ့ထဲမှာပါလို့ကျွန်တော်တို့တွေကယ်ဆယ်တွေလုပ်ပြီးတော့တတိကျွန်တော်တို့ဒီဝင်ကြီးချုပ်ကကျွန်တော်တို့ပယ်ပလိုက်တယ်ပေါ့နော်အားနဲ့ကျွန်တော်ကကြောင်းစရာမဖြစ်ဘဲနဲ့နိုင်ငံခြားကိုထွက်လိုက်အားနိုင်ငံခြားကိုရောက်လာပြီးတော့အမအလုံးလုံးတော့ဝက်ကားနဲ့ပဲလာတယ်ကျွန်တော်ဒီ expert နဲ့မလာဘူး expert မလာဘူး expert နဲ့ရှောက်လို့မရဘူးလို့ပြောတယ်ရှောက်လို့မရကျွန်တော်မလာဘဲနဲ့ဝက်ကားနဲ့လာပြီးလို့တော့အားဒီရောက်တော့တတိကအကုန်လုံးပညာရေးချင်းတွေလိုက်ပြီးစစ်တဲ့အခါကျတော့သူ့အဆင့်နဲ့သူနေရာတွေချပေးတယ်အဲဒီအချိန်မှာကျွန်တော်တို့ကinterview မှာကျွန်တော်တို့ကဘွဲတွေပါတယ်ပေါ့နော်ရလာဘွဲတော့မရဘူးဒါပေမဲ့ပထမကျောင်းဆရာကိုပညာရေးကောလိပ်ကိုပထမနှစ်တော့တက်တယ်ဒါပေမဲ့ပြီးဆုံးတိုင်အောင်မတက်ခဲ့ရဘူးဖြေကနေကျမှစူပူတဲ့ထဲပါလို့ဆိုပြီးကျွန်တော်တို့ကယ်ဆယ်တွေလုပ်လိုက်လို့ကျွန်တော်တို့ပယ်တဲ့ထဲပါသွားတယ်အားနဲ့ကျွန်တော်ဒီစင်ကာပူရောက်လာတော့ဒါသူကပြောတယ်တတိယကျွန်တော်တို့အားဆိုရင်လည်းကွန်ပျူတာကင်တက်လာပေါ့နော်ကွန်ပျူတာဒီတွဲချိန်လုတ်တယ်လာကြောင်မလုတ်တော့ဘူးလို့ကွန်ပျူတာသင်တန်းတက်ချင်လားတက်ချင်တယ်လို့ဆိုတော့အားဆိုကွန်ပျူတာသင်တန်းတက်ဖို့ပြောတယ်ဒါပေမဲ့ကျွန်တော်ကအစင်းသေးမဖြစ်သေးဘူးလို့ဘာကရောက်ရသားဆိုတော့လာတော့ကလည်းပတ်စံနေကုန်ထားတဲ့ခါကျတော့ကိုဘကပြန်ပြီးတော့အိမ်ုံလည်းပတ်စံထောက်ပန်းရမှာရှိရလေ။အဲဒါကြောင့်ကျွန်တော်ကဖြစ်သေးအခုတော့မလုပ်သေးဘူးပေါ့နော်။လောတယ်။အလုပ်တနေရရာကောင်းတဲ့နေရာလေးတော့ချပေးလို့ပြောတော့အာသူကကျွန်တော်ကိုဒီကျွန်တော်တို့ hospital ပေါ့နော်။ကျွန်တော်တို့ဒီအလုပ်သမားရဲ့ဒီဆေးကန်းဆိုတာရှိရလေ။အဲဆေးကန်းမှာကျွန်တော်ကဆက်ရင်းရေးခိုင်းတယ်။ဒီနေ့ကိုအလုပ်သမားဘယ်နှယောက်ဝင်နေဘယ်နှယောက်ထွက်တယ်ဆိုရေးခိုင်းတယ်။
အဲ့ဒီချိန်မှာကျွန်တော်အဲ့ဒီအလုပ်ကိုလုပ်ရတယ်အဲ့တော့ဘုရားသခင်အရင်ကောင်းမြတ်မြအောင်တီးခဲ့ရတယ်အဲ့လိုမျိုးကျွန်တော်ဆူတောင်းတယ်လေဆူတိုင်းတကယ်ပဲပြည့်လာတယ်တိတ်မကြောက်ကျွန်တော်ပြည့်လာခဲ့တယ်အဲ့ဒီချိန်မှာပဲကျွန်တော်စပြီးတော့ဘုရားသခင်ကိုတတ်ဝင်ယုံကြည်လာခဲ့တယ်အဲ့လိုပါနော်အဲ့ဒီကနေပြီးတော့ကျွန်တော်အခုတက်ဆင့်ဒီကိုလာတယ်လာတယ်ဆူတောင်းတယ်အခုဆိုရင်ကျွန်တော်ထပ်ပြီးအင်တာဗျူးဖို့ကွန်ပျူတာသင်တန်းတက်ဖို့အခုကျွန်တော် CTO မှာကျွန်တော်သူပြောထားတယ်ဒါပေမဲ့ကျွန်တော်ကလောဆယ်အစင်းသေးမဖြစ်သေးဘူးကွန်ပျူတာသင်တန်းတက်ဖို့တော့လောဆယ်ဒီမှာ Sunday တိုင်းကျွန်တော်ဒီကိုလာခြင်းနဲ့စိတ်ကများနေတယ်လေကိုယ်နဲ့တင်တန်းကသူကခေါ်ထားတယ်ကျွန်တော်စနေနေ့တိုင်းခေါ်တယ်စနေနေ့ကျွန်တော်တို့ဒီမှာဟိုနေ့လောက်မှဆိုစနေနေ့တိုင်းအလုပ်ပြန်လုပ်ပေးရမှာဆိုတော့ကျွန်တော်ကွန်ပျူတာတင်တန်းကိုမတက်သေးဘူးအခုချိန်ထိပဲဒါတော့တက်တော့တက်မှာပေါ့နော်ဘုရားသခင်ရဲ့အလိုတော်တိုင်းပဲဆိုတော့ဒါအာဒီလိုလာတဲ့ရောက်စီတိုင်းဘုရားရင်ကောင်းချီးပေးပါစေလို့နော်